စကိုင်းတိုင်းချောင်းမြို့နယ်အတွင်းမှာရှိတဲ့ရွှေလီကျေးရွာကိုစစ်ကောင်စီလက်အောက်ခံပြူစောတိအဖွဲ့ဝင်တွေကမလ14ရက်နေ့မနေ့ကဝင်ရောက်စီးနှင်းမီးရှို့ခဲ့ရာစစ်တပ်ကြောင်းသားတဦးတေဆုံးသွားပြီးလူနေအိမ်တရာနီးပါးမီးလောင်သွားတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီလက်နက်ကိုင်တွေဟာရွှေလီကျေးရွာရဲ့မြောက်ဖက်ပိုင်းကနေမနက်6နာရီလောက်မှာလက်နက်ကြီးတွေတနက်တွေပစ်ဖောက်ပြီးဝင်ရောက်စီးနှင်းခဲ့တာဖြစ်ကြောင်းဘေးလူရကိုထွက်ပြေးတိမ်းရှောင်လာခဲ့ရတဲ့အသက်50အရွယ်ဒေသခံအမျိုးသားတစ်ယောက်ကပြောပါတယ်အင်ဂျင်ချောင်းအနီးပါရှိတဲ့ရှီလီကျူရမှာတော့အင်ဂျင်တရာနီးပါးမီးလောင်ပြကြသွားပြီးအင်ဂျင်အိမ်ကောင်းတွေကိုတမင်တကာရွေးချယ်မီးရှို့ခဲ့တာဖြစ်ကြောင်းဒေသခံတွေကပြောပါတယ်။တိကျမှုတွေကြောင့်ထွက်ပြေးစဉ်မှာအသက်16နှစ်အရွယ်ဆယ်နှန်းကျောင်းသားမောင်ငင်းချက်အောင်ဟာရင်ဘတ်ထိမှန်တည်ဆုံးသွားပြီးအသက်45နှစ်အရွယ်အမျိုးသမီးတူလည်းဒဏ်ရာပြင်းထန်ကြောင်းသိရပါတယ်။ရွာရဲမြတ်ဖက်ပိုင်းမှာနေထိုင်တဲ့အသက်60အရွယ်အမျိုးသားနောက်တူကလည်းတိကျတန်တွေကြောင့်ဝတ်တဲ့ကိုတစ်ခုနဲ့ထွက်ပြေးလိုက်ရပြီးသူ့ရဲ့နေအိမ်လည်းမီးရှို့ခံခဲ့ရတယ်လို့ပြောပါတယ်။သူ့ရဲ့ပတ်ဆိုင်မှုတွေဖြစ်တဲ့နှစ်ထပ်ပြင်းထန်ရေးတလုံးလေယာဉ်သုံးစက်မှုပစ္စည်းတွေနဲ့စဘာတိတ်ခုနေရာတူလောင်ထားတဲ့တပတ်တိုက်ပါမီးလောင်ပြကျသွားပြီးအနည်းဆုံး7500လောက်ဆုံးရှုံးခဲ့ရကြောင်းပြောပါတယ်မြန်မာနိုင်ငံဆက်သွယ်မြေမြန်ခဲ့တဲ့ဒေသခံ၃ယောက်နဲ့ကာကွယ်ရေးဖွဲ့ဝင်တစ်ယောက်ကတော့ရှူလီကျေးရွာရဲ့မြောက်ဖက်တမိုင်ဝါမှာရှိတဲ့ကန်ချီကုန်းရွာကပြူစောထီတွေဥဆောင်ပြီးလာရောက်မိရှို့တာဖြစ်ကြောင်းပြောပါတယ်။ဒီချက်နဲ့ပတ်သက်ပြီးမြန်မာနိုင်ငံအနေနဲ့တော့တခြားအတည်မပြုနိုင်သေးပါဘူး။လာရောက်မိရှို့တဲ့သူတွေထဲမှာစစ်သားတွေပါမပါဘူးတော့အတိအကျမသိရသေးပါဘူး။စစ်ကောင်စီလက်နက်ကိုင်တွေဟာလူနေအိမ်တွေကိုမိရှို့ပြီးပြန်ထွက်သွားကြပေမဲ့ရွာသားတွေဟာဒီကနေ့အထိရွာထဲကိုပြန်ဝင်ရရသေးကြောင်းရှူလီရွာဒေသခံတစ်ယောက်ကပြောပါတယ်။ပြည်စိုးထီပါလို့နာမည်ကြီးတဲ့ကန်ကြီးကုန်းရွာကိုပြီးခဲ့တဲ့မလ9ရက်နေ့ကနေမြေကန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့6ဖွဲ့ပေါင်းပြီးတိုက်ခိုက်ခဲ့ပါသေးတယ်။နေ့တိုင်းကြတိုက်ပွဲအတွင်းမှာပြည်စိုးထီ7ယောက်တေဆုံးပြီးပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေဘက်က4ယောက်ဒဏ်ရာရရှိခဲ့ကတိုက်ပွဲဖြစ်နေချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်အများပြားစစ်ကူရောက်လာတာကြောင့်နောက်ဆုတ်ခဲ့ရတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။